里瓜。哎，过路过背，过路过背，记记记，别。围他，围他。哦。别那个的，过路碰到牛的瓜，围来么多呀，围来么路呀呢？哎，过去去哪老偏的，这差的呢，怎么都不露干样嘛了瓜？哎。不露干的嘞。好，你不露干的嘞。来个，我攀他嘛喽。不露的干的家蛮难的，几多人个？嘿，我都没多少呀。我没来着，没多少人啊，阿不来。我拽个啥？我路那个拽个啥？路背个啥？别了！来，谁啊？我装什么去搞嘞？哭了 ，OK， 哭了，开吧。给阿罗，我看他多了，我们谁敢吵架着？谁赔钱你干嘛嘞？我变了，给没瓜着？我变了，你钱你干，好不啦？好，我你们是干我娘嘞！多赔钱我变了嘛嘞，没得，明天那不赔亏眼看的，可咋个的吧？来等嘛没有？笑的我没干了，She was 34, I was 10. She was short, blonde, a woman of fair skin and brown hair. She was feminine. 明凯，你啥时候就在那讲呢？你进来的，没人杀价你了还以为？那讲的啥多少你嘛不？我啥多少做了后半夜，他们 English 啥讲，我对没有过。不变了嘛，哪没说呀？再出来搞嘞，都要我干就弄哪去？刘王，你都吃钱哪么变的嘞？我话是说的。哎呀，我都变嘛，吃钱哪来？俺爹面龙啊，彪呢？都要，你弄来弄哪？哎呀，我帮你理解你了没姐？看到你了，江水弄没有？啥家都没留家呗，那个。爸妈骗了妈妈的，哎，跑路呗，趁公开没阿贝你家。哎呀，我妈。你那苦路是一点没让，俺都拉阿贝了，你那可能嫉妒点呢。也罢嘞，俺都阿贝嘛，你为那为着滚嘛阿心嘛，等下俺亲戚那边有啥，俺就让俺那闺女来买一下。嗯，哪里哈？我吃够了呀。Harry， 明天我带欧叔伯呀，表妹也跟我上去了。明天阿龙哦，你别阿弟这样的没啥秘密。那啥都没把握，底下江少无理。给大路看那哪条嘛？宝龙个咋的？是不是？啊，交钱你比你不来路阿的路，带路搞木来，一级。แล้วแต่เราเข้ามาสุราก็ตอนเทรนนิ่งเตี้ยได้มาอันนี้ส่งมันนี่เนี่ยเสร็จแล้วอาเจ้าเฉยเนี่ยพี่อ่ะถูกปะเลยเสียมันนี่เนี่ยเสร็จแล้วผมยังรู้ละเมนูอ่ะลิซเองอ่ะมันนี่ดอกชอบกระซ่ามันนี่แล้วอันนี้ส่งมันนี่เนี่ยเสร็จแล้วแต่เราเข้าทำมาบอลงกระซ่าเลยอ่ะโอ้ที่แบบนี้อ่ะมาละบอลงมันกระซ่าเราละก็จะมาบอกว่าไม่รู้บอลงก้องก็จะยามะไอ้ทำไมแต่ลงก้องนี่บุรุษยี่จีเลยเราไปจะมาบอลงก็ไม่รู้ก็ไม่รู้เนี่ยก็จะยามะเลยสุดาอุลิทับจอบยามะโอ้บล่ะ
အခုလောစင်မှာတော့ကဲတက်လုံကောင်းအောင်မင်းနဲ့ဆက်ပြေးမယ်ဟုတ်ပြီနော်ကဲစပြေးတာပြေးတာပြေးတာအေးပြေးနေဒူးကောင်းလေးတွေမြောက်ပြီးတော့ပြေးမယ်ဒူးကောင်းလေးတွေမြောက်ပြီးတော့ပြေးမယ်ဒီနဲ့ဒူးကောင်းလေးတွေမြောက်ဒူးမြောက်ဒူးမြောက်ကြည့်ဒူးမြောက်ဒူးကိုမြောက်မြောက်ဒူးမြောက်ကြည့်ဒူးမြောက်ကြည့်အေးဟုတ်ပြီအဲ့ဒါဦးလေးတို့က442နော် 442 ပုံစံနဲ့ကစားမယ်ဆိုရင်ဒူးသဖြင့်တော့နောက်တန်းနေရဘောလုံးအကြာကြီးမကင်ဘူးဟုတ်ပြီနော်နောက်တန်းကဘောလုံးအကြာကြီးမကင်ဘူးအာလွင်မောင်တို့ထူးစော်တို့ထူးစော်ကဒီမှာရှိမယ်လွင်မောင်ဒီမှာရှိမယ်จะเอาไปเอามั้ยเนาะไม่อ่ะแหละอะไรไม่ถูกป่าวเนี่ยไม่เปียวล่ะงาเราเปียวเลยเฮ้ตรุกันน่ะแหละยังไม่ดูหรอกเนาะปูไปก้องล่ะดูดิอืมဟုတ်တယ်အဲ့ဒါကြောင့်ငါလဲကြည်မှာကြည်နေနေရပါအေးပါငါလဲပါပြောနေမှာဟဲ့မနေ့ကပွဲကိုလေအားပေးကြလိုက်တာอืมဟုတ်တယ်တင်တယ်ငါတို့တော့အားပေးအောင်လေဘယ်ဖြစ်မလဲမနေ့ကန်ကြရင်စာတင်ချိန်တွေအပြည့်ပဲဟာသူတို့ကန်တဲ့ချိန်ကလည်းမနေ့ပိုင်းနေဆိုတော့ငါတို့စာတင်ချိန်နေတိုက်နေတယ်နော်လာပါလောပါကဲသားတို့ခဏထိုင်ကြအောင်နာနာနေနေနေကြနော်ဘယ်လိုလဲလာမယ့်ပွဲကစားဖို့အတွက်စိတ်လှုပ်ရှားနေကြလားစိတ်တွေအရန်လှောက်ရှားနေပါတယ်ဆရာဟုတ်တယ်ဆရာကျောင်းလေးရှင်နေရန်ခုံနေပါတယ်ဖြစ်တတ်ပါတယ်ဦးလေးကစားခဲ့တုန်းကဆိုရင်လေဒီလိုပဲကွာပွဲရဲ့အတွင်းဆိုရင်အဲ့လိုကိုမပြောတာအေးနေမကပွဲကစားရတော့မယ်ဆိုလို့ရှင်သွားပြီအဲ့မှာစိတ်တွေအရန်လှောက်ရှားတခုပဲပြောချင်တာကဘလောက်စိတ်လှောက်ရှားလှောက်ရှားပွဲကစားပြီဆိုရင်စိတ်ကိုတည်တည်ငြိမ်ငြိမ်ထားပြီးတော့ကစားစီခြင်းသူတို့ဒါစိတ်ကိုလျှော့ရမယ်နော်ကွင်းထဲရောက်သွားရင်စိတ်လိုက်မှန်ပါမလောက်အောင်နော်အမားဖြစ်တတ်တယ်အဲ့ဒီမားဒီဒါတယောက်တည်းအတွက်မဟုတ်ဘူးတသိန်းလုံးထိခိုက်သွားနိုင်တယ်ဟုတ်ပလားအဲ့တော့နောက်တစ်ခုလေးပြောချင်တာကကိုကဘောလုံးရပြီဆိုရင်ကိုတယောက်တည်းတကူကောင်းခြေစွမ်းပြဖို့မကြိုးစားနဲ့ကိုရှေ့မှာကိုတွင်းကြီးရှိတယ်လို့ဘယ်သူရှိလဲပေးကစားရနော်အဲ့တော့ခြေစွမ်းပြတယ်ဆိုတာတော့ဦးလေးလက်ခံတယ်ဒါပေမဲ့ကိုရဖို့ကအရေးကြီးတယ်ကိုဘောလုံးရလာပြီဆိုလို့ချင်းအဲ့ကိုရှေ့မှာရှိတယ်ကိုရဲ့အသင်းဘော်ကိုပေးကိုကစားရမယ်ဟုတ်မလားအဲ့တော့ဦးလေးနောက်ဆုံးအနေနဲ့မှာကျင်တာကလာမဲ့ကစားမဲ့ပွဲမှာစိတ်တက်မကြဘဲနဲ့စိတ်တက်ကိုကြံ့ကြံ့ခံရင်ထားပြီးတော့ကစားရမယ်ရှုံးသည်ဖြစ်စီနိုင်သည်ဖြစ်စီနောက်ဆုံးမိနစ်အထိစ조사ကစားရမယ်နိုင်အောင်ကိုကစားမယ်ကွာဟုတ်လားဟုတ်ကဲ့ပါဆရာကဲအဲ့ဒါဆိုထ
ဒီချိန်ကပြန်လုပ်မယ်လာကဲနေရာယူဘောလုံးလေကောင်းမတဲ့ตั๋วบีเด้อ1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79ဘာလို့ကြွချောမှာဆိုတော့ဘာလို့ခင်ကောင်းမလဲဘာမှလုပ်ပြီးနေပါနဲ့ဟာစင်စင်ချင်းနဲ့ရှိရမလို့ဘာလို့ထွက်ကြွနေလဲတော့ထက်သေးလိုက်ဘာလဲလိုက်မလဲဘောလုံးဝဲလေးနိုင်ပါဘာဖြစ်ပြက်နေကြ